ကျဲငါးတွေကတကယ်ပဲစားလို့ရတာလားတငယ်ချင်းတို့ကျဲငါးကိုထိဘူးမယ်ဆိုရင်သူတို့ဘလောက်မှကြောလဲဆိုတာသိကြပါလိမ့်မယ်ပြီးတော့သူတို့ကိုစားလို့ရမယ်ပုံလည်းမပေါက်ပါဘူးဒါပေမဲ့တကယ်စားလို့ရပါတယ်တရုတ်လူမျိုးတွေစားနေတဲ့ကျဲငါးကမြောက်ပစိဖိတ်ကျဲငါးပါစားတဲ့အခါအတွင်းသားရဖို့လက်မောင်းတွေကိုချိုးဖျက်ရပါတယ်အတွင်းစားလို့ရတဲ့အရာညိုဝါရောင်ဒါမှမဟုတ်တန်လွင်စိမ်းရောင်ရှိပါတယ်အဲ့ဒါကကျဲငါးတွေရဲ့မျိုးပွားအင်္ဂါတွေပါဒါပေမဲ့စိတ်မပူပါနဲ့ဂျပန်ကလူကြိုက်များတဲ့နာမည်ကြီးတဲ့ပင်လယ်ဦးနီဟာလည်းသူတို့ရဲ့မျိုးပွားအင်္ဂါတွေဖြစ်ပါတယ်အသားကနူးညံ့ပြီးခင်းမလို့အစီပြန်ပြီးအရသာကငန်တယ်လို့ဆိုကြပါတယ်ဒါပေမဲ့တငယ်ချင်းတို့နူးညံ့တဲ့အရာတွေကိုမကြိုက်ဘူးဆိုရင်ကျွတ်လေးစားချင်ရင်တော့အနက်ရောင်ကျွတ်လေးကျဲငါးရှိပါတယ်တကယ်တော့ကျဲငါးတောင်မဟုတ်ပါဘူးအင်ဒိုနီးရှားနဲ့ဖိလစ်ပိုင်လူမျိုးတွေကအစိမ်းစားပြီးကျွတ်လေးကြိုက်စားတာကိုနှစ်သက်ကြတဲ့မျိုးစိတ်တစ်ခုပါသူတို့ကိုကြည့်ရင်ကြိုသားကိုဝါနေတယ်လို့ပါပဲတရုတ်လူမျိုးတွေတောင်ချက်ပြုတ်ပြီးစားကြပါသေးတယ်ကျဲငါးတွေဟာပင်လယ်ကျမ်းပြင်မှာရှိတဲ့အသေးကောင်တွေနဲ့အစားအစာအကျွင်းကြံတွေကိုစားသုံးတဲ့အညစ်အကြေးဆုံးသက်တော်တွေဖြစ်ပြီးအစိတ်တောက်တွေကိုလည်းတိုးလောင်ထားနိုင်ပါတယ်အစိမ်းစားဖို့တော့ကျွန်တော်မထောက်ခံပါဘူးကျဲငါးမျိုးစိတ်တချို့မှာအသက်အန္တရာယ်ရှိတဲ့အစိတ်တောက်တွေတောင်ရှိပါတယ်ဒါကြောင့်တက်နိုင်ရင်အစိမ်းစားတာကိုရှောင်ကြပါဗျာ